အဲယောမင်္ဂလာပါကျွန်တော်ပထမဆုံးပြောချင်တဲ့စကားကတော့ကျွန်တော်အချန်နယ်မှာတင်နေတဲ့ဗီဒီယိုဟူသမျှကိုကျွန်တော်တမိုင်းထားချင်လို့တင်တယ်လို့ကျွန်တော်ပြောပြီးပြီအခုထပ်ပြောမယ်မူဟင်းဗီဒီယိုတွေထိပ်ပြောင်းဗီဒီယိုတွေဟိုကောင်းဗီဒီယိုတွေဟိုဗီဒီယိုတွေမတင်ပါနဲ့လို့ပြောတဲ့လူတွေရှိပါတယ်ဟုတ်ကဲ့ပါမိမိကြိုက်တဲ့ဗီဒီယိုတိုင်းကိုကျွန်တော်မတင်နိုင်ဘူးဘာဖြစ်လို့လဲဆိုတော့အကြိုက်ချင်းမတူဘူးပြီးလို့ဆိုရင်ကျွန်တော်က YouTube မှာတမိုင်းတွေရှိဖို့ကျွန်တော်ကဒီနေတာဖြစ်ပါတိုင်းအဲ့ဒါကြောင့်စိတ်ရှိပေးပါလို့ပထမဆုံးတောင်းဆိုချင်ပါတယ်ရည်စရာတော့ဖြစ်တော့ဖြစ်တယ်အနှစ်25အနှစ်250ကြာရင်လဲနော်တော်လှန်ရေးမအောင်ဘူးဆိုတဲ့တမိုင်းနဲ့စိန်ခေါ်လာတဲ့မိုဟင်းအဲခွေဟင်းစာကနေဆုံးထိချက်လို့ကြည့်ကြအောင်နော်ဆရာကဘာပြောချင်တယ်ဆိုတော့ဘာဆရာထလားဲလည်းပြောနေရတယ်ဆရာကဘာလဲဆိုတော့လောင်းချင်တာဘာအလဲ့ဲဒါစောစောကပြောတဲ့ဟာဆရာလက်တွေ့လောင်းတာအခုကဆရာတမိုင်းနဲ့လောင်းပြမယ်အဲတမိုင်းနဲ့ထပ်ပြီးလောင်းပြမယ်အရှင်ဗီဒီယိုတင်ထားတဲ့ဟာကလက်တွေ့လောင်းတာအခုကတမိုင်းနဲ့လောင်းပြမယ်တဲ့နောက်ဆောင်ကြည့်အောင်ကွာတော်လိုင်းဒီရင်းစစ်တစ်ခုဟာတဲမြ25နှစ်ကြာတယ်နန်းနေပြောတိုင်တိုက်တဲ့လမ်းစဉ်တစ်ခုအောင်မြင်ဖို့အတွက်ပြန်မြ25နှစ်ကြာတယ်အာနှုံဆရာတို့ဆရာတို့တော့မဟုတ်ဘူးနော်ဟုတ်ပြီဆရာတွတ်ထားတာမဟုတ်ပဲမြဲလည်းခင်ဗျဆရာလည်းမဟုတ်ဘူးတမိုင်းကိုကြည့်ပြီးမှပြောတာဟုတ်တယ်အရင်ခက်ကတော်လှန်ရေးလောက်တဲ့ခက်နဲ့အခုခက်တော်လှန်ရေးလောက်တဲ့ခက်မတူဘူးเนาะဒါခင်ဗျသိဖို့အရင်ခက်ကเทคนิคတွေ IT တွေမရှိသေးဘူးအခုကတူးတက်လာပြီခင်ဗျမသိဘူးเนาะခင်ဗျပြောတဲ့စကားတွေကိုမှတ်ထားပါနော်ကဘာတရားနော်နက်နက်ကင်တရားဝင်တက်မတော်တစ်ခုကိုစန့်ကျင်ပုံကံပြီးတော်အောင်တော်ကျုံအောင်ကြားရရနေတော့ပျောက်ကြားစနစ်နဲ့ဖြစ်စီဖြစ်စီဒီပေါင်းစုံနဲ့တိုက်ခတ်ပြီးတော့ဟမ်အဲ့ကအနိုင်ရဖို့အတွက်ပြန်ပြန်25နှစ်ကြာတယ်ဟမ်အဲ့25နှစ်ကြာတဲ့နှုံနဲ့မင်းတို့နိုင်မယ်ဆိုတဲ့ဟာနဲ့25နှစ်ကြာတော့မင်းတို့ energy ကနိုင်စေသတည်းဆိုတဲ့အိမ်မက်ကိုမှတ်ပြီးတော့စဉ်းစားလို့ရှိရင်မင်းတို့နောက်ထပ်20နဲ့2နှစ်ခွဲဆောက်အောင်20နှစ်ဟုတ်ပြီနော်ပြောပြောပြောအဲ့တော့ဒေါင်းတို့ဘာတို့ညာတို့ဟိုဘာတို့အိုင်ဖြိုးသူ့တို့ကိုပေါ့တို့ဟမ်မင်းမော်ကွန်တို့အသက်တရာခု30လောက်ရှိကြမှာပေါ့နော်ဟုတ်တော့40လောက်ရှိကြမှာပေါ့နောက်ထပ်20နဲ့2နှစ်ခွဲထပ်ပေါင်းနော်နော်ထပ်ပေါင်းကြည့်ချသေးတာပေါ့အခု30 40လောက်ရှိလို့ရှင်သူတို့60နဲ့2နှစ်ခွဲလောက်မှာဖော်မူလာရနိုင်ရမယ်အဲ့ဒီမှာတော်တော်လေးအောင်မခံနော်20နောက်ဆက်20နဲ့2နှစ်ခွဲလို့သေးတယ်စိတ်ကူးရင်ကြည်တာအဲ့လိုနိုင်ဖို့22နှစ်ခွဲလို့သေးတယ်အဲ့လေဆောင်းဘယ်အိမ်မက်ကြည့်ရအောင်နော်ဖော်မူလာနဲ့အဲဘယ်ဆူလို့လအဲ့ဲဒီ25နှစ်ကြာမယ်ဆိုတော့အစိုးတက်မတော်တစ်ခုကိုတိုက်ဖို့နိုင်ဖို့25နှစ်ကြာမယ်ဆိုတော့ပြန်ပြန်တက်ခွင့်ရဲ့နောက်ကမှနောက်ထပ်အချက်လက်တွေရှိသေးတယ်ထောက်ထားတယ်ပြန်ပြန်ပြန်ဘာလဲဆိုတော့အဲ့ဒီလက်နဲ့ကင်အင်အားစုတက်မတော်တစ်ခုကိုတိုက်ခိုက်နိုင်ရဖို့အတွက်တိုက်ပွဲဝင်တဲ့ပျောက်ကြားတက်ဖွဲ့တွေတပုံတက်ဖွဲ့တွေက25နှစ်ကြာမယ့်ခါအောင်မွေးရမယ်ဆိုရင်နောက်ကွယ်မှာဘာရှိရမလဲတက်အင်အားကြီးနိုင်ငံတွေရဲ့လက်နဲ့ခံပြီးကြောက်ပုံအော်ထောက်ခံမှုပါရမယ်အော်နော်အင်အားကြီးနိုင်ငံတစ်ခုအ ਨੇ ဆုံးသို့မဟုတ်နှစ်ခုသုံးခုလောက်ရဲ့လက်နဲ့ခံပြီးကြောက်ဗန္ဓာရေးနိုင်ငံရေးထောက်ခံမှုရှိရမယ်ရှိပြီအခုတောအဲ့်ဒရှါိမပြပီါပဲ ਨੇ 25 နှစ်ကြာရင်လေမနိုင်နိုင်ဘူးเนี่ย250ကြာလေမနိုင်နိုင်ဘူးကြည့်ထားပါကြည့်ပြီမင်းတို့တိတ်ပန်နေကြတမိုင်းနေကြတော့တမိုတိတ်င်းပန်နေကြတော့တမိုင်းအမြင်နဲ့ထောက်ပြနေတာဟင်လက်တွေ့နော်ဒီလင်ကပြင်းစစ်25နှစ်ကြာတယ်ဒီလင်ကပြင်းစစ်မှာဒီကရှင်ဟာလီတက်မတော်နဲ့တမဲလူမျိုးတွေရဲ့တိုင်ကာကြားတဲ့ပုံတိုက်တယ်ပြောပြီပြောပြီအားလုံး25နှစ်ကြာတယ်မြန်မာပြည်နဲ့တော်တော်လေးဆင်တာပြောပြမယ်ဘာလဲဆိုတော့တမဲလူတွေကဒီလင်ကမှာတမဲလကလူနည်းစု1500ရောင်တော့ပဲရှိတယ်ရှင်ဟာလီတွေက85ရောင်လို့ရှိတယ်ရှင်ဟာလီတွေကဗုဒ္ဓဘာသာတွေတမဲလတွေကဗုဒ္ဓဘာသာမဟုတ်ဘူးသူတို့ကဒီလင်ကကျုံရဲ့အရှိမြောက်ဂျက်ဖနာကျောင်းဆွဲမှာနေတယ်ဂျက်ဖနာကျောင်းဆွဲဆိုတာကရာမာရဏဇာတ်တော်ထဲမှာ
ဟာနုမန်ခေါင်းဆောင်နဲ့မြောက်အိုကြီးကနေပြီးတော့တိရဒေဝီကိုကယ်ဖို့အတွက်ကိုဒါရာမနဲ့လက္ခဏာကိုခေါ်သွားတဲ့ကြောက်တော့နေရှိတဲ့နေရာဂျက်ဖနာကျွန်းဆွေအေးဂျက်ဖနာကျွန်းဆွေနေရာကိုပြုတ်ကွာတိုက်ပါကြီးချာမှာကြောက်တော့နေရာပလဲလုံးတွေထားထားတယ်လို့ပဲထူးဆန်းစွာကြောက်တော့နေစီထားတယ်အဲ့တော့ဟာနုမန်တို့စီခဲ့တဲ့ကြောက်တော့နေလို့ရာမရဏကတော့ဆိုးတယ်နော်ဒါတော့ဘုံဝိဗေဒသဘောတရားရတော့တမျိုးပါအဲ့တော့ထားပါတော့အဲ့ဒီဂျက်ဖနာကျွန်းဆွေမှာရှိတဲ့တမျိုးတွေရဲ့တွန်လိုင်းဘလို့ဆားလဲဆိုတော့သူတို့ရဲ့အဲ့ကြောက်တုံးနေဆက်ထားတဲ့ကြောက်ွားတဲ့နောက်ဖက်အိန္ဒိယတိုင်းမကြီးမှာတမီလ်နာဒူပြည်တဲ့ချီတမီလ်နာဒူလို့ခေါ်တယ်နော်တောင်ပိုင်းအိန္ဒိယပေါ့အိန္ဒိယတောင်ပိုင်းပေါ့အဲ့တော့အဲ့တမီလ်နာဒူမှာရှိတဲ့တမီလ်တွေကနေပြီးတော့တယောက်ကိုဒေါ်လာဟာမျိုးဒါစင်ထောက်ပို့လုပ်တယ်ဒီကြားတဲ့ပုံတွေကိုသိတဲ့ငါကြားတယ်ခင်ဗျားတို့တပုံပါထောက်ဖို့လမ်းကြောင်းရှိတယ်သူတို့ဒီမှာလဲအဲ့ဒီကျက်ဖာကြီးတို့ဘာဆယ်လိုတို့ဘာတို့ညာရှိတယ်တအကြားတဲ့ပုံတွေမှာရှိတယ်အများကြီးပဲသူတို့ရှိတယ်သူတို့ပျော်ပျော်ပျော်တမီးဆယ်လိုတို့တမီးကျက်ဖာကြီးတို့အဲတမီးအထောက်ပံ့ရေးတွေရှိတယ်သူတို့ကနေကောက်ပေးတာအဲသူတို့ကတော်တော်လုဖြစ်သွားတယ်နှစ်ပေါင်းအစိတ်တွေမှာတော့ချမ်းသာဝင်ကြတယ်အဲ့လုပ်ငန်းတွေပဲထောက်ဖို့လုပ်ငန်းတွေတတိဖြစ်ပြီးတော့အဲ့တမီးထောက်ပို့တဲ့ကောင်တွေစင်ကာပူတို့ဒူဘိုင်းတို့ဘရူနိုင်းတို့မှာသွားပြီးတော့တတိဖြစ်သွားကောင်တွေအများကြီးပဲတော်နိုင်းနဲ့ကြီးပွားသွားတာပေါ့တနည်းအားဖြင့်တော်နိုင်းနဲ့အကျိုးပေးတဲ့ကောင်တွေပေါ့တမီးတွေချမ်းသာကုန်ထောက်ပို့တွေချမ်းသာသွားတယ်ကော့ပေးတယ်နောက်နိုင်ငံသားကလုံးလုံးနေတယ်တမီးတွေအများကြီးပဲဒူဘိုင်းမှာစင်ကာပူမှာဘရူနိုင်းမှာအိန္ဒိယမှာအမေရိကမှာစလို့အဲ့ဒီကပြန်ပြီးတော့အဲ့လိုပဲတက်ကြွကြတယ်ဆန္ဒပြပွဲလုပ်ပြီးတမီးတွေကအဲ့ကြားသဘုံတွေကိုအဲ့လိုပဲလာစင်ပစံထဲတယ်အဲ့တော့အဲ့တမီးလီယာဂျားသဘုံနေရတမီးတိုက်ကဂျားသဘုံနေကအဲ့ဒီပြပမှာရှိနေတဲ့သူတို့ပြလူမျိုးစုတွေရဲ့ရံမဝင်တဲ့အားကောင်းလာဆိုတော့တော်တော်ဆင်းတယ်ဟမ်တော်ဆင်းတယ်ပျော်ပျော်လှဆားတဲ့အကွက်တွေရဒါပေမဲ့ဘယ်လိုဖြစ်သွားလဲဆိုတော့အဆုံးရေရှိမှာသူတို့ချင်းဝင်တဲ့တာတွေဖြတ်စားလက်ထားတာတွေခိုးချတာတွေအလူရတာဒေါ်လာတသန်းဒေါ်လာတန်းလောက်ရရင်ဒေါ်လာ6သိန်းခွဲလောက်ကိုအေးတဲ့ထည့်လိုက်ပြီးတော့ဒေါ်လာ9ပေါင်းလောက်ကိုပေးလိုက်တာအဲ့မှာတမင်းမှာတမီးတဲမှာဖြစ်လာတယ်အခုပြဿနာကြီးဟိုဟာငကားတို့ကြားတို့ဖြစ်နေတယ်လို့ပဲဘာလဲကြား quantity ပူနေတယ်လို့ပဲเนาะပွဲတွေဖြစ်နေတယ်လို့ပဲဒေါ်လာတန်းပြောနေတသိန်းလောက်မရပါဘူးဆိုပြီးတော့ငကားကပြောပြီလေအဲ့အားကြီးကတတိလင်္ကာမှာလုံခဲ့တဲ့ဒီနေ့ငါပြည်25နှစ်ပြည်စားဖြစ်ပြီးွားပြီเนาะထပ်ပြပြအောင်မယ်အခရိယတမချန်းသာရဲ့ဓမ္မဟောင်းရဲ့ပရမအပိုက်မှာပါတယ်ခေါမအဖြစ်ပြမှန်သမျှအတိမဟုတ်ဘူးတဲ့အကုန်လုံးကတစ်ချိန်ကဖြစ်ခဲ့ပူတဲ့ဟာတွေထက်ကလည်းပြန်ဖြစ်တာဟာတဲ့ဘာမှအတိမရှိဘူးဖြစ်ခဲ့ပူတဲ့ဟာတွေကနေရာပြောင်းပြီးတော့နာမည်ပြောင်းပြီးတော့အချိန်ပြောင်းဖြစ်နေတာအေးအေးဒီတမချန်းသာခရစ်စတန်တမချန်းသာကကျွန်မအတိတ်ပြီးမတီးလို့နော်ဒီမြန်မာနိုင်ငံတော်လှန်ရေးအကြောင်းကိုပြောတာမဟုတ်ဘူးငါတုံးရဲ့တုံးရဲ့25နှစ်ကြာအသေးနဲ့ငါပြည်ရေးဆက်မှာဖြစ်သွားတဲ့ထောက်ပို့တွေနဲ့ဖက်စားလက်စားတာပြဿနာတွေတက်ကြကွဲကြပြဲကြခိုးကြပြူကြရန်နေဖြစ်ကြအဲ့ဒါတွေကြောင့်တမင်တိုက်ကားတွေကြာဆုံးသွားပြီးတော့လုံးဝလက်နဲ့ချလိုက်ရတယ်2009မှာ2009ခုနှစ်မှာတမင်တိုက်ကားတွေသီလင်ကတမတော်မှာလုံးဝunconditional surrender လက်နဲ့ချလိုက်ရတာတတိယကပြည်စစ်ပြီးွားတယ်တော်လီအဲ့တိုင်းမဲ့လာမယ်အဲ့တိုင်းမဲ့လာမယ်တိုက်ကားလေးလိုပဲလာမယ်တိုက်ကားလေးဆက်တော့မရောက်ဘူးဆက်ပြီးနှစ်ချက်ပြပါမယ်နော်မင်းတို့25နှစ်ကြာနေဆုံးဆောက်အောင်မယ်ငါညီတို့နော်မင်းတို့အသက်က20ဆိုရင်45နှစ်မှာ formula ရ theory ရဆိုလို့ရှိရင်နောက်ထပ်မင်းတို့22နှစ်ခွဲဆောက်အောင်မယ်အဲ့တစ်နောက်ထပ်မင်းတို့ပြဿနာတွေစနေပြီထောက်ပို့ပြဿနာတွေဟမ်ကျဆလာစားရည်နော်အဲ့ဒါစမ်းစားနေပြီတော့အဲ့ဘန္နာကြီးပြဿနာတက်လာမှာရေရှင်မှာတနတ်ဆိုတာကြည်စံမရှိလို့ရှင်လို့လောက်တော့မှာတံမိုးမရှိဘူးမင်းတို့လက်ထဲမှာရှိတဲ့တနတ်ကပြက်စရာကြည်စံအနာကမှာဘာမှမရှိရအောင်ကြည်စံမရှိလို့ရှင်တနတ်ကမင်းလို့လောက်တော့မှာသုံးမကြအောင်ဒုက္ခမှာရိုက်လို့ရသေးတယ်ကြည်ထားကြည်ထားကြည်ထားဆုံးထားနော်ခင်ဗျပြုတ်ထားတာမှတ်ထားပြောရှိခါအဲ့ပြဿနာအများကြီးတက်လာမယ်
No, PDF ဒီမှာအန်ကူလောင်းနဲ့ခေါင်းဆောင်မရှိဘူး။ဟာ NUG ခေါင်းဆောင်နေရတယောက်မှစိတ်မေ့ပင်ကိုသွားနိုင်တဲ့တော်ထဲမှာနေနေလို့တယောက်မှမပေါ့ NUG ခေါင်းဆောင်တွေကတိုးထဲမှာဘာလို့မှလဲသူတို့ကနော်ဟမ်ဒါဆိုရင်ခင်ဗျားလည်းတွားလေဒါဆိုမျိုး online တွားခိုင်းလိုက်လေဟဲ့ဆိုမင်းလုံးတို့တွားခိုင်းလိုက်လေဦးနှောက်မရှိဘူးခင်ဗျာကြီးမွန်ကာဝေးဝင်ကြီးစင်းကြီးဝဲဝဲထားတယ်ပြပြမယ်ကြည့်တဲ့အထဲကဘာကဘက်တန်ပြောပြမယ်နော်ဆရာပြောနေတာတခုရှိတယ်ဆရာကြည့်လိုက်လို့ရှင်ဆရာမတိတာတွေအများကြီးပါတိတာဒီကောင် energy အတုလားဆက်လားဆိုတာဆရာသိတယ်ဆရာအိတ်ပညာတော့တတ်တယ်အဲ့နဲ့ကဒီကောင်ဘကပလားအလန်နီလားဆိုတာဆက်ကြည့်ဘကပကြီးမွန်ကဘကပဖြစ်ဘကပတူလက်ခံတူဘကပဖြစ်ချင်တာရင်မောကရင်မောဆရာကြည့်လိုက်တယ်တန်ဟောပင်ဒါပြောတာရင်မဲကဘကပဖြစ်ဘကပဆိုတာဖြစ်ဖို့လွယ်တာမဟုတ်ဘူးဘကပမဖြစ်ရတဲ့ဘကပဖြစ်ရင်မောကအမောတင်အောင်နော်တကယ်အမတန်နေပါဆိုဆာကြီးစာဘမောတင်အောင်တော့မှပြောရတဲ့အခါကျမှသူ့ရဲ့အခေါင်းပေါ်မှာတူရဇင်အလံကိုဘကပတင်ပေးလိုက်တာအမောတင်အောင်သေးတဲ့အထိဘကပကွန်မြူနတီပါတီဝင်ဖြစ်နေတင်မှန်ပြူတေးတဲ့အခါမှဘကပအလံတူရဇင်အလံကိုအလောင်းကိုခေါင်းပေါ်မှာချုပ်မေးလိုက်တာဂျီမွန်လုံးကောင်မျိုးကတော့အဝေးကြီးပဲဂျီမွန်ကဘကပဖြစ်ချင်တယ်ဒီမပြောရလေဘာကဘာပြက်လေမန်းဆရာတိတန်းပြောပြမယ်အေဘာကဘာပြက်ကနေဘာကမှမလို့ရလို့ဘာကဘာပြက်ကအန်နရီထဲမှာသွားပြီးတော့ဝန်ကစုတ်ကောင်သွားခိုးအောင်ပြီးတော့ခါရောမီအချိန်ကောင်းပြီးတော့ကာဝေးဝင်ကြီးဆိုတာသူကသူဘုချုပ်ဘွက်ခံပြီးတော့လုံနေတယ်ကောဂျီမွန်ခေါင်းဆောင်နဲ့အမ်ဘိုဒီတို့ဘာတို့ညာတို့သူတို့ပြောနေကာဝေးဝင်ကြီးထားလို့ဆိုတာကြီးကနိုင်ရင်မရှိဘူးအဲ့ဘိုင်းငါညီတို့နားလိုက်ဘူးအော်ချမ်းမြမတက်မလို့အချောင်းငါပြောချင်တယ်ပြောပြောဂျီမောကဘာပြောလဲဆိုတော့အခုလာမယ့်2023ခုနှစ်အကုန်သို့မဟုတ်2024ခုနှစ်အစမ်းတော့မှာတဲ့သူတို့နွေဦးတော်နိုင်ပြီးဆုံးအောင်ပွဲခံမယ်တဲ့ပြတ်ပြောလိုက်ပြီဟွန်းရပ်ပါပြောတာနော်ဟုတ်တယ်ရေဒီ2023ခုနှစ်အကုန်ဆိုတော့လေးလာဖယ်လို့တော့ဗောဒါဗောနောက်လေးလာမှတော်နိုင်ပြီးမယ်လေးလာမဟုတ်ဘူးလေးလာမဟုတ်ဘူးသူຕົງລະຕົງລະນະລະເນາະເອ2024ຄູນີ້ອ້າງສໍເນາະ5ລະບໍ່ເນາະ5ລະມາຕໍ່ຕົນລະຫຍັງປີ້ແມ່ສໍຫ້າຕົນລະຫຍັງປີ້ດາໂອ4ລະ5ລະຕອງມາຈູຕີ້ແດ່ກ້ອງສໍກະບາມາຕະຄາບໍ່ບໍ່ດີເອຄູມາປောက်ດາແລ້ວຄູມາຕີ້ດາແລ້ວຄະມຍາຫົບບີ້ເນາະດາຄ້ອງສອງຄ້ອງໂຕໂຕໄປແນຈັດຖ້າດາເນາະເນາະ1949ອໍຕໍບາຕຽນີ້ມາတို့ဘီတမန်နိုင်ငံထရွန်ရောင်းချင်းကြတဲ့မော်စီတုံးတော်မှာကွန်ဂို49ခုနှစ်အစမ်းထိသူတို့တော်နိုင်အတိုင်းပဲဆိုတာမသိဘူးအော်တိုဝါတရနေ့မှာနော်49 1949အော်တိုဝါတက်မှာတို့ဘီတမန်နိုင်ငံထူထောင်ရေးဆိုတာကိုသင်ရတဲ့မော်တော်မှာကွန်ဂို49နှစ်ဆန်းလောက်ထိသူတို့တော်နိုင်ရေးနိုင်ဝါလိမ့်မယ်ချန်ကေချိတ်တယောက်ထိုင်ဝမ်ကိုထွက်ပြေးရလိမ့်မယ်မသိဘူးဒီလိုပဲ1949မှာအော်တိုဝါတော်နိုင်ရေးနိုင်မှုတနည်းတော့ဒီလင်းနဲ့မသိဘူးဒါပေမဲ့မြန်မာနိုင်ငံကဘကဘဖြစ် NLD တွေကိုလာခေါ် NLD အတုဘကဘဖြစ် NLD အတုလိန်နေတဲ့အဲ့ဒီရင်မောကတော့နောက်၄လ၅လမှာသူတို့မျိုးတော်နိုင်အောင်ဝဲခံမယ်ဆိုတာကြိုတိရယ်ဆိုတာငါညီတို့မင်းတို့ယုံလားယုံလေကွာဘာဖြစ်လဲပြီးသူတွေညီကြတယ်လေနောက်ထပ်၄လ၄လ၅လမှာမြန်မာတပ်မတော်ကဘယ်နှပါနေရမှာအကောင်လိုက်ကြီးရှိနေတာမြမတက်မတော်ဟာအတူတိုက်ဒဲလိုက်ကြီးအိုးဒီမန်နေတင့်ကားကြီးစစ်သားကြီးအိုးစစ်တိုင်းကြီးဟွန်းစစ်လေးတိုင်းโอเคစစ်တင်ကတိတ်နေချီပြီးတော့အိုးအတော့မှာရုရှားဖက်ဒရေးရှင်းတို့နိုင်ငံမျိုးအိုးရုရှားကိုအကူကြီးစေတုံးပဲဟုတ်လားအေးရုရှားခင်ဗျားတို့အကျွေးမဆက်နိုင်ခင်ဗျားတို့ကိုတော်တော်တော့ကပေးရတော့မှာနားလေလားပြည်သူတမန်နိုင်ငံမျိုးတို့ပြည်သူတမန်နိုင်ငံလိုနိုင်ငံမျိုးကထောက်ခံနေတာချင်းမဟုတ်ဘူးမတားတော့မှထောက်ခံတာပူတင်တို့ချင်းချင်းမင်းတို့ကအချင်းမဟုတ်ဘူးအိုးပူတင်ပြောမှာအိုးအဲ့တမတော့တော့လေးလာငါးလာမှာအောင်မခံမဲ့ဖြစ်ဆိုစကားရင်မွန်ပြောတာကရင်မွန်ဒီပြောဘယ်ရှိတယ်ဟုတ်တယ်တော့လေးလာငါးလာမှာရင်မွန်လိန်ပြီးတော့ထွက်ပြေးတော့မယ်တနည်းအောင်အိုးဟုတ်ဟုတ်တို့မဟုတ်ရင်မွန်ဟွန်း
不哦，不哦，要大姨，哦，金毛要大姨不哦，嘿嘿，那可不是的，你这个，然后你那嘛，找人旅游找人，我们看嘛，不是这叫金毛你多少，两天两天写这两啊，都比了没？喏，然后这裤衩嘛，要大姨多少了没？两天两天写着的，然后你那啥了嘛，找人我们看嘛，说这个，哥，老零年的这个没标了，提，没有零年嘛，我们提都行，俺你都，没有。老，没有撇个撇手里边啥，从都那家比如，这样吧。好比好比喏，他们那边没欧啥皮亚多没没价钱，好比喏，伊们没标呢，他们那个没欧啥皮多没，都这样切。你妈是这个那顶老师的哈，就那都 PDF 个带印抄写啊抄，sorry，带印抄亚就是的，那带印带来那干用八点五喏。看慢起，雷霆老公路是的瓜，那他啥那啥龙是特特命的瓜。Number 二，Number 三，就那罗贝鲁奈没嘞，表表没，比杜瑞阿公龙，你家的，好比啦，他们罗是特特嘛，古尼没路，他们阿古亚的布丁，他们杜个古尼没路听啊不，等哪的，好啦。เขมยาปูติงก็เขมยาดอกอจุยมาสักไหนตูบาเล่ามาเลยมาเจ้าละลามาเชิงเช่าเนี่ยแต่ยาวก็เขมยาดอกลงว่ากูงี้ไหมเรามาทิ้งเนี่ยกูงี้มาเลยมาหอบบูเอาไปเนาะด่าไปคุยหิงดีวิดีโอกูจะโน้ตเอาในเชิงมาเปลี่ยนจีไรเขมยาไม่โอซ่าไม่พิกคิมบ่เนาะ ดาเบ้ตรงนี้เช่นเดียวเดี๋ยวว่าเบ้เจ้ามีอาชีพมาเลยจนเราอายุรูปองนี้ว่าบีดีสอบเช็ดไม่ใช่เด็กคุยเปียวตัวอะไรสักอย่างเราหาตาอันนี้เนี่ยเบ้จนเราจีบีอ่ะพี่บาร์เลยลูกเขาวินอคุยหิง